ဆိုလန်23နှစ်မှာကြောက်တဲ့33နှစ်ချိန်မြောက်ဖီဖီဆိုင်ယာမွေးစေဝလွယ်တုံးမှုနဲ့တရားမဝင်ရောင်းဝယ်မှုတိုက်ဖြိတ်နေထိမှန်ဖြစ်ထိုင်းအာဏာပိုင်တွေဟာတင်းစီယာမိထားတဲ့အမေရိကန်ဒေါ်လာ10,000ကျော်တန်မှုရှိတရားမဝင်မွေးစေဝတွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။ထိုင်းနိုင်ငံရဲ့ရှေးဟောင်းမြို့တော်တရှိတဲ့ယုဒိယခရိုင်မှာအစားအသောက်နဲ့ဆေးဝါးကုန်ကင်မှုဌာနတာဝန်
ီးကဈေးကွက်တွေကတခုဖြစ်လာခဲ့တယ်လို့ဆိုပါရယ်။ထိုင်းအစားတောင်းတဲ့ဈေးဝကုတ်ကဲမှုဌာနရဲ့အထွေထွေအထွေရင်မှု Crash Sanai Rawee Wong ကတော့အခုနှစ်မှာတင်စီရမိတဲ့မူရစ်ဈေးဝပမာဏများပြားမှုကြောင့်မီးရှို့ဖျက်ဆီးမှုတွေကိုနှစ်ရက်ခွဲပြီးလုံဆောင်ခဲ့ရတာဖြစ်တယ်လို့ပြောကြားခဲ့ပါရယ်။ဇွန်လ26ရက်နေ့မှာတင်စီကံတရားမဝင်မူရစ်ဈေးဝတန်ချိန်16တန်တွေက9တန်ကိုအရင်ဖျက်ဆီးခဲ့တာဖြစ်တယ်လို့သိရပါရယ်။